ဒနာတော်နှစ်2569ခုနှစ်သာမုလဆန်း7ရက်နှစ်ထောင်စလီခုနှစ်နိုဝင်ဘာလ4ရက်မန္တလေးနေသားကြီးညောင်ဦးမြို့နယ်တဲပြင်တော်ရွာရွာဦးပုပ္ပယုံကျောင်းကျောင်းဝင်းအတွင်ဆင်းကျင်းပပြုလုပ်အပ်သည့်ဤဘာကျေးဇူးစာအထူးဓမ္မသဘင်ပွဲ၌တဲပြင်တော်ရွာဥထွန်းတော်တို့၏ညီမမမြတ်ကျူခိုင်နှင့်သာသမီမြေတစုတို့၏အဘဒဓာနဓမ္မဓာနအဖြစ်ဖြင့်ဟောကြားအပ်တော်ဘုရားဘာသာတို့၏လူနေမှုဘဝအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဖုန်းတော်သခင်ရှင်တော်မြတ်ဖရာ၏ မဟာကရုဏာဂုံကိုအာယုံပြုဂါတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိသကထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမေယံကာလံကရုဏောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမကာရုဏိကတတတ ယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပါလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည်ကပ္ပဂေါတိဟိပိဂရေကပါအေးအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မယံဤအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသော ကာလနေ့အတင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရဏီဥစ္စာအသက်ချင်းလဲအင်္ဂါမိတ္တကြီးမှသမိတာနှင့်တထာဇနီဆွန်ညင်းကြီးဟုကျက်တိထဘွယ်ငါးသွဲအစုအလုံးခဲရင်သောမှုရုပ်ကို ကရုဏတော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မညင်းသို့ကတောဘဝတဏ္ဍံချိန်ခံများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသော တသနာတသဝိနိယမြာစွာတတဝါဤချမ်းသာစီပါလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအာနမောယုတိပြောင်းပြော့မန်ကိုလျော်၍ကရောယုအကျိုးရှိခိုးခြင်းသည် အထဘဝတုစင်စစ်မှတ်သွေဖြစ်ပါစေတည်းဘုဒ္ဓဘာသာတို့ဤလူနေမှုဘဝဘုန်းကြီးတို့တွေယုံကြည်ကိုးကွယ်ကြတဲ့ ဘာသာတရားမြန်မာနိုင်ငံမှာနေထိုင်ကြတဲ့မြန်မာနိုင်ငံသူနိုင်ငံသားအများစုယုံကြည်ကိုးကွယ်တဲ့ဘာသာတရားကိုဘုရားဘာသာလို့အလုံးသိထားကြသိထားတဲ့အခါအဲ့ဒီဘုရားဘာသာတွေနေ့စဉ်ဘဝမှာဘယ်လိုနေထိုင်ကြရတယ်ဆိုတာကိုပို့ပြီးတော့သိဖို့လိုအပ်တယ် မိမိတို့ကိုယ်တိုင်ယုံကြည်ကိုးကွယ်တဲ့ဘာသာတရားနဲ့မိမိတို့ယုံကြည်ကိုးကွယ်မှုမပြုတဲ့ဘာသာတရားလို့မြန်မာနိုင်ငံမှာလည်းပဲတခြားဘာသာတွေရှိနေတယ်တခြားဘာသာတွေရှိနေတဲ့အခါကျမိမိဘာသာရဲ့မိမိတို့ကိုးကွယ်ယုံကြည်တဲ့ဘာသာတရားရဲ့အတိတ်နဲ့အခြားဘာသာတွေရဲ့အတိတ်နဲ့ဆိုတာလို့ဘာသာတရားနဲ့ပတ်သက်ပြီးတော့
นาเลตบอปောက်ทาติน่ะบ่อธุธิภิญเนาะตะชาบาตาอจองบ่ติดอเลยมิมิรโกกวยณีเดปุราบาตาอจองโกรอเลเนทาพี่รอติสินาเลอจูซาอัธุจายามาผิดตามาตาเนบาตาเตยะตะคุเนตะคุ ကွယ်ပြားချမ်းသာမှုတွေကိုမသိဘူးလို့ဆိုလို့ရှင်ရောယောင်ပြီးတော့ကိုယ်ကွယ်မှုဘာသာဆိုတာတူတူပဲဖះဆိုတာတဆူတည်းပဲရှိတယ်လို့ပြောဆိုတဲ့အခါမှာယောင်ပြီးတော့သွားရတယ်သူတို့လည်းဒီဖះကိုယ်ကွယ်တယောင်ယောင်ဒီလှုပ်လှုပ်တယောင်ယောင်ဘာသာဆိုတာတူတူပဲလို့ ဆိုတဲ့ယောင်ယောင်နဲ့မတူညီတဲ့အချက်တွေမြောင်များစွာရှိတာကိုဖော်ထုတ်မပြောပဲဖះဆိုတာဒီတဆူပဲရှိတယ်ဆိုပြီးတော့အားလုံးဒီဖះကိုးကွယ်တယ်လို့လူနဲ့တခြားမမှတ်မကန်တဲ့အယူအဆတွေမိမိတို့ရဲ့စိတ်နှလုံးထဲမှာရောက်လာမယ်ဆိုရင် မိမိတို့ယုံကြည်ကိုးကွယ်တဲ့ဘာသာတရားရဲ့အတိတ်နဲ့ကိုမသိတဲ့ပုဂ္ဂိုလ်တွေဟာနားယောင်ပြီးတော့မှားယွင်းလို့ကိုးကွယ်မှုတွေယွင်းပျက်စီးသွားနိုင်တယ်။ကဘာမှာကိုးကွယ်စီကတ်ကြတဲ့ဘာသာပေါင်းမြောင်များစွာရှိတဲ့ထဲမှာအချင်းချုပ်ပြောမယ်ဆိုလို့ရှိရင် ဘေဘာသာပဲဖြစ်ဖြစ်ဘုရားဘာသာကလွဲတဲ့ဘာသာတရားမှန်သမျှတကိုးရှင်ကိုကိုးကွယ်တဲ့နတ်ကိုးကွယ်တဲ့ဘာသာတရားသာလင်းဖြစ်တယ်။အေးဘုရားဘာသာဝင်နေရောနတ်မကိုးကွယ်ဘူးလားလို့တချို့ပုဂ္ဂိုလ်တွေလည်းရောထွေးပြီးတော့ကိုးကွယ်ကြတာမရှိဘူးလားလို့ဆိုရှိတယ်။သို့တော့ အတိတ်နဲ့ကိုနားလေသဘောပေါက်တာပေါ့နော်လိုအပ်တာပေါ့နော်တိတ်နဲ့ကိုနားလေသဘောပေါက်တာမယ်နတ်ကိုးွယ်တာနဲ့ဖရာတရားတန်ခါကိုးွယ်တာဘာထူးခြားသလဲတို့တွေဘုရားဘာသာဆိုပြီးတော့ဖရာကိုကိုးွယ်နေကြတယ်နတ်ကိုးွယ်တာတွေနဲ့ဘာထူးလဲလို့ဒါကိုလည်းပဲသိရှိနားလေဖို့လိုအပ်တယ်ပေါ့ ဖះကိုကိုးွယ်တယ်ဆိုတာဘယ်လိုပဲပုံစံနဲ့ကိုးွယ်ရနတ်ကိုးွယ်တာတွေကဘယ်ပုံစံနဲ့ကိုးွယ်တယ်ဆိုတာကွယ်ွယ်ပြားပြားခြားခြားနာနာသိရှိနားလည်ထားမှကိုးွယ်မှုတွေဆိုတာတစ်ခုနဲ့တစ်ခုမတူညီပါလားမိမိတို့အကျိုးရှိတဲ့ကိုးွယ်ရာမှုတစ်ခုရွေးချယ်ပြီးတော့ဘဝခရီးမှာရှောင်းလန်းကြရမှာ နေ့စဉ်ဘဝမှာဘယ်ပုံနေထိုင်ရမယ်ဆိုတာဟာအရေးကြီးဆုံးပဲပေါ့ဘာသာတရားနဲ့ပတ်သက်လာလို့ရှင်မှန်ကန်တဲ့နေနီးကားနဲ့နေထိုင်သွားဖို့ဘဝတစ်ခုမှာဘဝရှင်သန်မှုအတွက်ပြောဆိုမှုတွေလောက်ကင်မှုတွေနေ့စဉ်နဲ့အမြောက်ကင်နေကြရတယ် အဲ့ဒီလိုဘဝရှင်သန်မှုအတွက်ပြောဆိုလုပ်ကင်နေကြတဲ့အခါမှာမတူညီတာတွေကတော့ဘာတော့ဆိုမိမိပုံမှန်ကောင်းကျိုးချမ်းသာကိုဖြစ်စေတတ်တဲ့အလုပ်တွေသို့မဟုတ်လုံသင့်လုံထိုက်တဲ့အလုပ်တွေအဲ့ဒါတွေလုံးမိဖို့အရေးကြီးတယ်မိမိမှာကောင်းကျိုးချမ်းသာကိုမရစေနိုင်တဲ့အပြစ်ကြီးလေးတဲ့မလုံသင့်မလုံထိုက်တဲ့အလုပ်တွေကို ရှောင်မှုအရေးကြီးတယ်ပေါ့အဲ့ဒီရှောင်ခြင်းနဲ့လောကင်ဆောင်ရွက်ခြင်းဆိုတဲ့ဒီနှစ်ခုကိုကွဲကွဲပြားပြားခွဲခြားပြီးတော့တိဖို့ဟာဘဝမှာနေထိုင်တဲ့ပုဂ္ဂိုလ်တိုင်းအတွက်အရေးကြီးဆုံးပဲနေစဉ်စာဝတ်နေရေးပြည့်စုံမှုအတွက်ဘဝခရီးကိုရှောင်လန်းနေကြရတယ်ရှောင်လန်းနေတဲ့အခါ အပြစ်ကင်းတဲ့အလုပ်ကိုလုံးမိသလားအပြစ်ရှိတဲ့အလုပ်ကိုလုံးမိသလားဆိုတာဒီနှစ်ခုမှာအပြစ်ကင်းတဲ့အလုပ်တွေလုပ်ဖို့ပ
Pobido, Yichi, a Jessie, a loaded, lomi lotion. Mimido Boanka Yima, now shed the pibi. Say at the cane, John Dwight Nine Surago. Yas of Yaya Soma, Didi Chaja Yashi Talo Shimshi. Gogo Muri Suraha, Maduni Wulu Sura, Madame Tinshad. Nan Gogo Relua. Naya Swanagone. Peromia do chana on Malay Malayalu Sure, your linja gene, Nago Goguja. Magogo Lucian Naga doka be mala Sure, Chow Yonet singing Goguja. Chow Chen, Mio Jen Sura, Nakune, Nago Gogu, Mugu, Puja. Whatever that winnie, Piadia Nangaya, Nadoma Goguere Sura. Erelu de Goshen in that Goguera Mobu. Chow lo go with Ale Mobu, Mio Linjane go with Ale Mobu, Adigaro, Yas of Yaya, Soma o Arago, Yashi B. To Soma Dilina, Gendonia Abshin. Boakaima, Gonyo Chanari, Yanai Bosura, Dreta. Piago, go with Sika Chajin, Chide, Lusura. Didi Chaja, Dita, Lord. Not go with Luri Sura. Peroma nanet drisong gwen shiram hovu. Kange bonga nak go where the buguria. The man do got the simp pyora gove. Madani jaya. Mimido go where nanet pedo kama. Sundria jim shiu. Taya sadwe na jim shiu. Eh, nibi moga nak go where lurile di dime. Nak go where move mandamya. Nagarogani, the Saint Biora, away. Luriha, Dishija. Mimido Gora and Nanet, Drissel Nanguins or Machu. Daya Sutter Nanguins or Machu. E Dajamu Nago Guerra in it, Payago and Muria, Guachare, Maduni Wu. Buram Yaswa Sura. Longer and Nibon the Town Choya Joga. Digabama, Tinin Shasha, Duros and Bogu, the wound in a Boba Lager. Eri Duros and Durom Yaga. Dudari Dina Yabo, so be a Jena dea, Jena dea, Jima, so on it. Tarawari Doga Dari, Jew Pia. So much a gari, Pio Jagger, upset. Yamanangama Shire, Buraba, that went Duros in Neha. Yes, of ya, so much or a beat it so much. Yandangariani to sit Najaja Yalu. So much you did in the long teacher. Eddie Teme Purabada yet so much Mangane a Draco. A use out Surariha Yamalumuri yet. She then alone my Yoshi beat on me. So I look, Yoame, so the Chava Dari named Madura. Purava Dari got Piago, go where the Esura. Oh, not go where the Boguri got the Goshen, ye at Dogo, Mali Mesure, Mjolinja, and go where the Goshen ye at Dogo Magogue and Dogo. Took up Billy May, Lutsure, Chowder Singer, Gogoja. Put up a Darijano, Edilu Bones, and Yum Hope Hennet. Yes, of Yaya, so much with Divo Gogoja, Suro. Dinia, ma'am, yes, of Yaga, Pago, so much our own look. Me, Messui. Yes, of Yaya, so much. A chinzon Piobia, Vasui. Macau Moody, Malo Jabo, Ne, Gongu, Lopo. Dinakuha, a tika. Magamu shang, gamu was hound so that. Yes, of yaye, a tika, a nature. A soma, loga ludare, a yeechi zome. Magamu sura, beluha, kora ronosu. A bishi, vira, siere, a jogu. Chippo, si, rade, a yadi, magamu. Malode, malode, mousso di ma,
မကောင်းတဲ့အကျိုးကိုဖြစ်ပေါ်စေလို့ဒေသနာတော်တစ်ခုမှာမြတ်စွာဘုရားကရှင်းရှင်းလေးဟောထားတာရှိတယ်။နတ္တံကမ္မံကတံတာတုယံကတ္တဝအနုတ္တပတိ။နတ္တံကမ္မံကတံတာတုယံကတ္တဝအနုတ္တပတိ။လုတ်ပြီးတဲ့အခါမှာစိတ်ထဲမှာပူပန်သောကဖြစ်နေရ။ကိုယ်လုတ်တဲ့အလုတ်အတွက် စိတ်ထဲမှာပူပန်သောကဖြစ်နေရ။မာယေနဲ့အလုပ်တစ်ခုလုပ်မိပြီးထိုလုပ်မိတဲ့အပေါ်မှာလူတွေဟာစိတ်ပူနေကြ။အဲ့ဒါလို့လုပ်မိပြီးစိတ်ပူနေရတဲ့အလုပ်မျိုးဟာနတ္တံကမ္မံကတံတာတုအဲ့ဒီအလုပ်မျိုးဟာကောင်းတဲ့အလုပ်မဟုတ်ဘူးမကောင်းဘူးလို့ခေါ်တယ်။နောက်တစ်ခုကြတော့ယတ္တအတုမူခောရောဓံဝိပကံပဋိသေဝတိ လောက်ရတခုကအကျိုးတစ်ခုဖြစ်ထွန်းပေါ်ပေါက်လာစေတယ်။လုတ်ပြီးတဲ့အခါမှာအကျိုးဆိုတာလာတော့တာ။ဆိုပါစို့လူတယောက်ဟာသူများပစ္စည်းကိုခိုးတယ်ဆိုပါစို့။ခိုးပြီးငါခိုးတယ်လို့များသိမှလားလို့စိတ်ထဲမှာပူးနေရ။နော်စိတ်ထဲမှာပူးနေရ။တိတိအတွက်ကြောင့်ခိုးမှုနဲ့အဖန်ခံရတဲ့အပြစ်ဒဏ်တွေပေးခံရတယ်။ဟောကျိမ့်မိပြီခါ။ အဲ့ဒီလိုအမှုမျိုးကိုပြောတယ်။လုံမိပြီဆိုတဲ့နောက်မှာရရှိလာတဲ့အကျိုးဆက်ကိုကျိတ်မိတ်ပြီးတော့ငိုယူကျိတ်မိတ်ပြီးခံစားရတဲ့အလုပ်မျိုးဟာမကောင်းတဲ့အလုပ်လို့ဒါလူတိုင်းနားလဲအောင်မြတ်စွာဘုရားမကောင်းတဲ့အလုပ်ဆိုတာဒီလိုအလုပ်မျိုးလုံမိပြီဆိုရင်လည်းစိတ်ပူရတယ်အကျိုးဖြစ်ပေါ်လာလို့ရှင်လည်းဒုက္ခရောက်ရတယ် အဲ့ဒီအလုပ်မျိုးဟာမကောင်းတဲ့အလုပ်ဒီအလုပ်မျိုးကိုမလုပ်မိစေဖို့ဟာမြတ်စွာဘုရားရဲ့အဆုံးအမဖြစ်တယ်။ဘုရားဘာသာဝင်နေဖျားကိုကိုးကွယ်တယ်ဆိုတာမလုပ်ရမယ့်အလုပ်ကိုသိဖို့မြတ်စွာဘုရားရဲ့အဆုံးအမရပြီဘယ်အလုပ်ဟာမလုပ်ရဘူးဆိုတာကိုသိဖို့ဘယ်အလုပ်ဟာမကောင်းတဲ့အလုပ်မကောင်းမှုအကုသိုလ်ဆိုတာကိုသိဖို့ဖျားကိုကိုးကွယ်စီကကြ။အေးမကောင်းတဲ့အလုပ်ကိုရှောင်ရှားလို
ကောင်းမှုကောင်းမှုနဲ့ကောင်းတဲ့အမှုကိစ္စဆိုတာဘယ်လိုမှခေါ်တာတော့မရှိဘူး။ဒင်းစကမ္မကတန်တာတုယံကတ်တော်ဝါနာနုတ္တဝတိလုံမိပြီးလို့ရှိရင်ဘယ်တော့မှစိတ်မပူရဘူး။ဥပမာမေဖျားရှိခိုးတယ်ဖျားရှိခိုးပြီးစိတ်ပူရတယ်လို့မရှိဘူး။ဆုံးလောင်းတယ်စိတ်ပူရတယ်လို့မရှိဘူး။ကိုကျင့်သီလစောင့်တည်တဲ့ဥပုသ်ဆောင်တယ်ဥပုသ်ဆောင်တဲ့နောက်မှာစိတ်ပူရတယ်ဆိုတာမရှိဘူး။ ကောင်းတဲ့အမှုကိုမလုံးမီးဘူးကောင်းတဲ့အမှုတွေလုံးမီးဘူးဒီနှစ်ခုဟာမြတ်စွာဘုရားရဲ့အဆုံးအမဖြစ်ပါတယ်။ဘုရားဘာသာဖြစ်သည့်အတွက်ကြောင့်လုံးတဲ့နဲ့လုံးကောင်းတဲ့လုံးနဲ့မကောင်းတဲ့လုံးဒီနှစ်ခုကိုကွဲကွဲပြားပြားသိခြင်းမကောင်းတဲ့လုံးကိုရှောင်ခြင်းကောင်းတဲ့လုံးကိုလှုပ်ဆောင်ခြင်းဟာ ဘုရားဘာသာတို့ရဲ့လူနေမှုဘဝအရေးကြီးတဲ့အချက်တစ်ခုဖြစ်တယ်လို့သူတို့ဆိုတာ။နောက်ပြီးတော့ရသော်ဘုရားရဲ့အဆုံးအမရဘဝတစ်ခုဟာအကြောင်းမဲ့ရလာတာမဟုတ်ဘူး။ဘဝဆိုတာကံကနေပြီးတော့ထုတ်လုပ်လိုက်တဲ့အကျိုးဆက်ရရှိလာတဲ့ခန္ဓာ၅ပါး
ดูเรียนตั้งแต่มาพิบอลาร์เนี่ยเจ้าคณะเนี่ยนั่งคณะที่คณะอารมณ์เจ้าคณะเดบานเนี่ยนั่งคณะลีบะปองเลยเดียวคณะงาบะเอริคณะงาบะเย่พิบอลามุบวานุขอร์เอรับวานุสุราดีกูจิจิเลยโบราณเย่สมัยที่อารอริเดมาจิ ขณะงาบะยาบีทุยาลาเรขณะงาบะบ่มาสิ่งเดียวกันเนี่ยเมื่อดันจงด้วยบีโร่สิ่งเดียวกันเมื่อดันขันยาเรบ่ว่ามิวสุราสิเรอากุดูรมูเรบิวดีด้วยจ้าบ่ว่ามาสิ่งเสมาจะทุกข์ยาวนี่เดะโลกามาตรวารีสิเรเอรากุงเงยลุขอราเบดูบัวดงะ มันเราได้นาฬิกาลบีมันก็มุอากุดูสิ่งนี้เนี่ยเพราะว่าเด็กคือสมดัตตัวเนี่ยปกุฎยาวเอริอากุดูเย่จูดิอาเซนี่เนี่ยเสียเรื่องเงียบว่าเงียบว่ายาวตัวบีสุนจิมาเดทุกข์ยิ่งกุขันซาแต่ก็แต่ชอบปกุฎิจารอเงียบเราไม่สบายไม่รู้กูพูดยิ่งรู้แต่เรื่องยันไหนเนี่ย ตระหนี่สัมบวชสุราชีไอ้ตระหนี่สัมบวชยาวนี่เลยตระวารีเบจิดูเรื่องเส้นด้านเนี่ยลงกว่าพิจารณาบีตัวมาไอ้สังกามาไอ้ทายสาราเอกรรมกงขันสาราเอที่ต้องว่าเลือดหรือพามาไม่ดีเอรู้ไอ้แม่สามแม่สุรเนียมาเลยเบตระวารีฮะ วาวาเอียรารู้วาวาซาราู้ดิลูไม่ชิวเมื่อเรื่องส่วนใหญ่ที่หลังจะยอมบีรอนี่ลูเรนเนี่ยเช่นด้วยนี่อะไรดริสันนี่เวชิดริสันนี่เดี๋ยวข้าวก็มีเงินกู้ด้วยเนี่ยเส้นทางจีนเลยเจ็ดเดือนวัดเดือนนัวเดือนสุราชีจีนนัวเดือนสุรา เพราะว่ากับพันธุ์ที่ทาร์เรคันากูจียาทาร์โรดูดีกับบาลูเลยนภาจูทูบีโรตัวตัวเจเนซีตัวลูไม่ยาวชมชันลูไม่ยาวลุลังควิมบะบีเวเนดูดีใครหนาวนภาจูทูบีใครหนาวใครเนียร์กูกูสินาจิงาอุมยานภาจูทูบีใครเมสุยเป็นเด็กเอ็มดาม่า สุยาเรบอกว่าจะคือยาวันเดียจะเดียสโลเชนเลยลูเรียตับชาซาราอูขันเนจ่าประเดี๋ยวมาอากาศเวมาบีบูลูเรียนี่มันในเซมูโอคันบีโรบอกว่าปีเดียเสียเดียวเขาจีว่าขันซานิจ่าชาเอริโกเนมเนมเนี่ยตระหนี่สันนี่เพราะว่าเชนิโอจีไลเอเม อากูดูกันเลยจูบีบีสุยเกตเต็มแม่ลูไม่ใช่ไหนมูสุระไม่ทำอะไรเช่นชาเพราะว่าเดี๋ยวข้าวขันซานี่อาจจะสุระดีตาแต่ข้ากูไม่มีอะไรยามายังข้ารู้จ้าจ้าอะไรแต่เสือรูปใจดารู้สุระไม่รู้เอ้แต่เสือรูปใจดารีสายแม่แม่ตาแม่แม่นี่จะไม่ใช่ เส้นเส้นเย่เย่เนี่ยนี่บีโร่ทุกข์ขันยาเนี่ยตัววามิวรีอันเนี่ยโลกาจิมาชินเอร่าเรื่องอเปย์บงนั่นลูกคอร์พระเจ้าเอริบงบัวยาวตัวนั่นร้องไห้มาลูกเต้นเดอกุดูรีกูลูลูยาวตัวจ้าจ้าเจ้าแม่ยาวตัวนั่นร้องหกหูมาลูกเต้นอะไรลูดีด้วยจ้าตัวหาดีบงนี่ยาวตัวจ้าเอริลูกันเจมาเย่พันิมุจ้า ผมว่าสุราพี่บอกแล้วเป็นลีบุ่งเนี่ยงั้นเดี๋ยวเรื่องจะได้ดูเรื่องเกี่ยวกับเป็นลีบุ่งพอยืดเรื่องกูรายงานในเนี่ยเดี๋ยวเรื่องบอกว่าชิยาสวาบียาก็เดี๋ยวเรื่องบอกว่าสุราเนี่ยอินยามินยาคาริกาแต่ก่อนเด็กก่อนตั้งสามนิจนะทบละคาริกาอาเมชีเรกองอาชีเรกองอันนั้นจริงตั้งเช้าสาเรบุ่มว่าลุส
ลมยามุไม่ใช่เรื่องบ่มัวจีเสียดูการีลมยาเรื่องบ่มัวอยู่ไปดูเรื่องการีโบไหลถ้ารู้อากุดูเรื่องโบไหลถ้าจะว่าเนื้อสับยากรายก็อากุดูชาวฮามีมาลดเดินเนี่ยมือเรื่องชาวฮามีลูกถ้าอากุดูพ่อว่าใจดงหัวใจร้องมือรับเสด็จพ่อแต่ว่าเรื่องจุดที่โบเรนี่เนี่ยมาลดเดินนารีมาลดเพนนี่มาที่ลูกบ่มัวมีว่า กินลมหาเอ๊ะจะไปกันเลยเราเดินนาเรียวเราฝุ่นด้วยเด็กบ่เราเดินเราได้แต่กูตัวเดียวเรียวเรามาชีลีเราเดินนานเราลุกกูตัวกันเยอะจูบปีมูกยาลาเรคาจาจีลูบวะพอยืดเรื่อยยาทาเรลูบวะก็ว่ากูเวสเซนเซนนาจีตรีสันเดเรสิมยันบีร์ ลูกว่ามาชนะดูค่ะชนะตาตาเนี่ยนายยาเนี่ยไตเนี่ยเอเนี่ยเนื้อเสียเนี่ยซาเสียเนี่ยปีบีว่าว่าสวยเนี่ยมิวเนี่ยไตเอาไว้เนี่ยลูรีฮะตรีสามเนี่ยซาไลเอ็งอันนั้นไหมเช่นนี้เก้าเนี่ยบ่มัวลูกพิษละจ้ะลูกพิษละเนี่ยข้ามาอดีตปัญญาเรียนสิบุลุ ปัญญาเนี่ยดีเลยยะกูเช่นเดียร์ดีเลยยะลูกดีตีละพอเก้าหน้าลูกดีด้วยเจ้าเก้าเนี่ยผมว่าสุราชีเรนลูกที่ลูกตั้งแต่ยานเนี่ยกันเดียร์เนี่ยตั้งแต่ยาผมว่าเนี่ยยศวิญญาณที่เก่งกูรำยากะการอาลีโอสวาตรวารีหาทุรุผมว่ามาพิจารณ์ลูก กันเนี่ยปงกูเข้าใจไปหรอฮะอาลูกกรรมกรรมจอมลาลูกอากุดูรีจูบีลูกสิเอเบลีบงสุเรทุกขารีมยามยองลาเรปมัวมาพิจารณาเอ๊ะดานะกรรมดีละกรรมบ่าวนะกรรมสุระกรรมนารีเลวเดชขาจาลูกบ่าวเนี่ยนับจีนับชาวบ่าว จะมาเนี่ยเสียชาวบ่ฮอดีบ่งเนี่ยอุปเชจ่ามาเก้าเนี่ยบ่งเนี่ยเก้าเนี่ยบ่งฮะเก้าเนี่ยบ่งอ่ะมีอาบีรอมาเก้าเนี่ยบ่งอ่ะลีบ่งเนี่ยเป็นสิเอ้กูต้องเก้ามือเลือดเดือดลุ่มยาลุ่มบ่งเนี่ยมีอาในด้านล่างลุ่มสอดที่ลมหายบุอุ้ยอาเป็นด้วยจีเมย์มาเก้าเนี่ยบ่งอ่ะลีบ่งเนี่ยสีดอเลยเส้นอาจีบ่ ยามานั่งมาชีเรลูอี้กับว่ามาชีเรลูอี้เส้นราชีพอเวสัยเดือดเวนมาชีเรพอเวสัยอุยเนี่ยซาจิไลเมสุยลูอี้อะมันจะมาเนรเรลูกพี่พอในท่าพี่นาเรนลีบงลูกพี่ดอเลยตรีสันเดียรุเงียรุจิตารุตุระเกลุสุเรมาเจ้าเตตระวารีกับปูมยา ไม่ฟังน้องอะไรแบบน้องก็ใช่ลูซูระมาวูมวยไหนเนี่ยน้ามาวูมวยไหนเนี่ยลีมาวูนู้นไหนเนี่ยแต่เราจีมยามยาจีอามยาจีมวยรำอยู่ไม่ใช่สิเรื่องงานเรื่องงานอุศลุสินตั้งชีสิตรีสันเนี่ยปอบวานน้องอะไรลงจีมาถ้าจะมุเบลีบงอะไรบงนู้นสวาดอะไร ปอบวานนงเนี่ยมิวซาลมยาพิอาร์ปอบริษัทอุยเรียลมยาเลยทุดูเวอวิซิสุเรงเงี้ยอารมณ์บัวรวดาวันนี้จ้าวจาราเวอวิซิสุเรเดบเอกว่าอวิซิสุระวิซิสุระดารวารีฮับเจนยันนี่ดีด้วยจ้าวดารวารีดูเนี่ยดูจ้ามาอาจารย์ละมาชีเอา พันเอุบมาดูรู้สิเปรอาเนี่ยมาเปสีดีสันเอาเนี่ยมาสันสีดีเทิดหาดลูปูกันนี่ละอ๋อเอร่าเราที่อ๋อไงยังมามีอะไรถ้าจะบอกเอาวิสีสว่าจ้าละไม่ชิวไงยังมาพิจารณาว่าเรียจ้าละหามชิวลูกยิ้มมาชีเรตัววารีเยจ้าละหามชิวลูกยิ้มมาชีเรตัววารีเยจ้าสุระมิวรีสุระจูรุเจเร ยี่กันละดีมีอาจี เอ้ วิจิ
ဆိုတော့ငရဲဘုံမှာကြတော့အဲ့ဒီလိုကွက်လက်ဆိုတာမရှိတော့အောင်ပြင်းညက်နေတယ်လို့ဒီအဓိပ္ပာယ်နဲ့အဝီစီလို့ခေါ်တာနောက်အဓိပ္ပာယ်တကူကတော့ဆင်းရဲဒုက္ခတွေတတ်တာတွေအချိန်ဆိုတာမရှိဘူးအမြဲတမ်းဒုက္ခရောက်နေတယ်နောက်အဓိပ္ပာယ်တကူကတော့အဲ့ဒီငရဲဆိုတာဟာဘာနဲ့ကြည့်မလဲလို့ဆိုရင် ခုခေတ်စဉ်းစားကြည့်မယ်လို့ဆိုလို့ရှိရင်အလုံးကြဘူးနေကြမယ်မိတောင်ဆိုတာရှိတယ်မြေကြီးထဲမှာမိတောင်တွေပောက်ကွဲတယ်အခုဒီနားဒီမှာအလံမကမှာရှိတဲ့ပုတ်ပါတောင်ကြီးဆိုအဲ့ဒါမိတောင်လို့ပြောကြတယ်ပုတ်ပါတောင်ကလပ်ဆိုတာမိငိမ့်သွားလို့မြေကြီးထဲကနေပြီးတော့မိတွေပောက်ပြီးချော်ရီတွေထွက်ပြီးအဲ့ဒီပုံစံဖြစ်သွား အဲ့တော့မီးတောင်ဆိုတာတချို့နိုင်ငံတွေမှာဂရိတ်ထီအောင်ပဲရှိတယ်မြန်မာနိုင်ငံမှာသာမီးတောင်ဆိုတာသိပြီမတွေ့ကြအဲ့ဒီမီးတောင်ဆိုတာရေကြီးတဲကနေမီးဟုံတောက်ပြီးချော်ရီတွေပန်းထွက်ပြီးအင်တာမတ်ပူပြင်းနေနေရအေးမြန်မာနိုင်ငံမှာလဲရေပူတွင်းဆိုတာတွေတော့ရှိတယ်အဲ့ဒီရေပူတွေဆိုတာအလကားပူနေတာမဟုတ်ဘူး စာပေကျမ်းကနေမှာဆိုတဲ့စကားအရပြောမယ်ဆိုရင်ခုနကမီးတောင်နှစ်ခုကြားသို့မဟုတ်မီးတောင်ကိုပဲငရဲလို့ခေါ်မယ်ဆိုရင်ငရဲအိုးနှစ်ခုကြားကနေပြီးစီးလာတဲ့ရေတွေဟာပူသွားတာပူသွားလို့ရေပူစမ်းဖြစ်တာလို့ဒီလိုဆိုနိုင်တယ်အဲ့တော့မီးတောင်တွေဟာငရဲလို့ပြောမယ်ဆိုလို့ရှိရင်မီးတောင်နဲ့ဖြစ်တဲ့သရဝါတွေစဉ်းစားကြည့်ပေါ့ ဘလောက်ပူးနေကြမယ်ဆိုတာစဉ်းစားကြည့်သို့တော်သူတို့ဟာဘာကြောင့်မသေးတယ်လဲလို့ဆိုလို့ရှိရင်ကံကြမ္မာရဲ့ဖန်တီးမှုကြောင့်အပူပဲခံပြီးတော့မသေးဘူးတမန်လူတယောက်မီးတောင်နဲ့ကြာသွားရင်သေးမှာပဲသို့တော်မီးတောင်နဲ့မှာမွေးတဲ့ငရဲသားတယောက်ကတော့မသေးဘူးဒုက္ခပဲခံနေရဘူးဦးလောင်မှုဒုက္ခကိုခံနေရ ဒါကြောင့်မို့ဆင်းရဲဒုက္ခကြုံတဲ့ဘုံဘဝတွေဆိုတာလူတွေမမြင်နိုင်တဲ့နေရာမှာမြောင်များစွာရှိတယ်။အဲ့ဒီလူကံနဲ့ဘုံဘဝကိုမြတ်စွာဘုရားဆက်ဟပ်ပြီးတော့မကောင်းတဲ့ကံတွေလုံးလို့ရှိရင်မကောင်းတဲ့ဘုံဘဝရောက်တယ်ကောင်းတဲ့ကံတွေလုံးမှာကောင်းတဲ့ဘုံဘဝရောက်နိုင်တယ်ဆိုတဲ့အဆုံးမဟာဘုရားဗဒာရဲ့ထူးခြားတဲ့အဆုံးမတစ်ခုရှိတယ်။ ဒီရမြင့်မြတ်တဲ့အဆုံးအမတွေမြတ်စွာဘုရားရဲ့တရားတော်တွေထဲမှာရှိသေးတယ်အဲ့တော့ဘုရားဗဒဝင်နေနေ့စဉ်ဘဝလူနေမှုအနေနဲ့ဘုန်းကြီးတို့တွေအပြစ်ကင်းတဲ့ဘဝမှာနေနိုင်အောင်ကြိုးစားအထောက်ဖို့လိုအခုလို 30 ဘုံအပယ်လေးဘုံလို့ဆိုတဲ့ဆင်းရဲဒုက္ခများလာတဲ့ဒီဘုံဘဝတွေကိုလွတ်ဖို့ကျွတ်ဖို့ဘယ်လိုနေမလဲ လူတိုင်းလူတိုင်းဟာအပေပုံအကြောင်းကြားလိုက်ရင်ကြောက်လန့်တကြဖြစ်ကြအဲ့ဒီအပေပုံကလွတ်တဲ့နေမြတ်စွာဘုရားကဘယ်ပုံဆုံးမထားသလဲအပေပုံကလွတ်ဖို့ဘာအရေးကြီးတာလဲလို့ဆိုတာသိရှိနားလဲဖို့လိုအပ်တာပေါ့စာဝေနေရေးနေစဉ်ဘဝမှာရုံးကန်လှုပ်ရှားရင်မိမိအသိဉာဏ်ရှိတဲ့လူသားဘဝဖြစ်နေတဲ့အချိန်မှာအမတ်တမဲ့မနေဘဲနဲ့ လုတ်တင်နာနဲ့မလုတ်တင်နာခွဲခြားသိပြီးမလုတ်တင်နာကိုရှောင်ရဖို့လုတ်တင်နာကိုလုတ်ဆောင်ဖို့လို့ဆိုတာဟာအရေးကြီးတာပေါ့ဒီတဲ့အရေးကြီးတာဘဝမှာဘာရှိအောင်မလဲအေးစဉ်းစားကြည့်နေစဉ်နေအမြစားစရာလည်းရှိတယ်ဝတ်စရာလည်းရှိတယ်နေစရာလည်းရှိတယ်စားဝတ်နေပြည့်စုံပြီးတော့အသက်ရှင်နိုင်ပြီဆိုတဲ့နောက်မှာ ဘာအရေးကြီးဆုံးလဲကိုယ့်ကိုပြန်ပြီးတော့တွေ့ဖို့ငါဟာတသက်လုံးအခုလိုပဲဘဝမှာနေရမှာလားကိုရှိကသွားတဲ့လူတွေကြည့်ပေါ့ကိုဘိုးဘွားမိဘတွေကြည့်ဒီကနေ့ခေတ်မြန်မာနိုင်ငံမှာနော်ကိုရှိကသွားတဲ့ဘိုးဘွားမိဘတွေကြည့်လိုက်မယ်90 80 90
ဆိုရင်ဘဝတစ်ခုဆုံးသတ်သွားကြပြီငါတို့လည်းအဲ့ဒီလမ်းကိုသွားနေတာတနေ့ကျတော့ဘဝတစ်ခုဆုံးသတ်မှာအဲ့ဒီလိုဆုံးသတ်သွားတဲ့အခါအဆုံးမတတ်ခင်တို့ဘာတွေလုပ်တင်တယ်လဲစားစရာကြီးပဲရှာနေမလားနေစရာအတွက်ပဲလုံးမနေမလားဝတ်စရာအတွက်ပဲလုံးမနေမလားနေစင်းနဲ့အမြန်ငါတို့ရဲ့စိတ်နေသဘောထားတွေ စာဝနေအတွက်လုံးမင်းမိသားစုကိစ္စတွေနဲ့ဒုဒုဆက်ဆံရေးနဲ့ပတ်သက်ပြီးတော့တွေ့တာတဲ့တန်ရောစင်နေနဲ့မုံတီးတဲ့တန်ရောစင်နေနဲ့ဒီလိုပဲနေပြီးဘဝတစ်ခုဆုံးသတ်သွားကြမှာလားလို့ဆိုတာကိုယ့်ဟာကိုယ်စဉ်းကျင်သုံးသပ်ကြည့်အကယ်၍သာတွေ့တာမှုတန်ရောစင်နေနဲ့ မုန်တိမှုဆိုတဲ့ပဋိကတန်ရောစင်နေနဲ့အဆုံးသတ်သွားမယ်ဆိုရင်တွေ့တာမှုတွေလွန်ကဲလို့ရှိရင်ပြိတ္တာဘဝရောက်သွားနိုင်တယ်မုန်တိမှုတွေလွန်ကဲလာလို့ရှိရင်ငရဲဘုံကိုရောက်သွားနိုင်တယ်ရထားတဲ့လူဘဝလေးဟာကောင်းကျိုးချမ်းသာတွေကိုပေးနိုင်တဲ့လူဘုံနတ်ဘုံဆိုတဲ့အဆင့်မျိုးပြန်မရတော့ပဲနဲ့နောက်ဆုံးမှ အောက်တန်းကြလာတဲ့ဆင်းရဲဒုက္ခတွေအလွန်များပြားလာတယ်။ငရဲဘုံတိရိစ္ဆာန်ဘုံပြိတ္တာဘုံပြန်ဖြစ်သွားမယ်ဆိုရင်အလွန်ကိုစွဲရင်စရာကောင်းတယ်ပေါ့။ဘဝဆိုတာတိတ်ကြတာမဟုတ်ဘူးတက္ကနာအတွင်းမယ်။လူတွေဟာတဏ္ဍအလွန်ရှိကြတာမဟုတ်ဘူး။အလွန်မရှိကြသေးတဲ့အတွက်ကြောင့်နေ့စဉ်စာဝနေရေးဘဝဖူလုံပြီဆိုတဲ့အခါမှာဘာလုပ်တဲ့လဲဆိုတာကိုဆင်ခြင်စဉ်းစားကြည့်။ အဲ့ဒါကိုမြတ်စွာဘုရားကဆုံးမဩဝါဒပေးတာဂိဟိတုတ်တံဆိုပြီးတော့မြတ်စွာဘုရားကရှင်သာရိပုတ္တရာကိုရှင်းပြအဲ့ဒီရှင်းပြနေတဲ့အချိန်မှာတာဝတိမြို့စေရွန်အကြောင်းကြီးကိုဆောင်းလို့လူတန်းနဲ့အနာရဘိန်တထေးနဲ့ဥပန္တကာတို့ဟာလည်းမြတ်စွာဘုရားဟောကြားတဲ့တရားဓမ္မကိုနာယူနေကြတာအေးဒီကနေ့ တရားချက်ခင်သူတော်ရှင်ပြိဿပေါင်းတို့လေမြတ်စွာဘုရားအဆုံးအမကိုနာယူကြည့်အခုပြောတဲ့တန်တရားတန်တရားထဲမှာကြောက်စရာကောင်းတဲ့ဘုံတွေဘဝတွေကလွတ်မြောက်ပြီးတော့ကောင်းမြတ်တဲ့ဘုံဘဝရောက်သည်ရောက်အောင်ထိုးတွေဘာတွေလုပ်သင့်တယ်ဆိုတာကိုယ့်ရဲ့လူနေမှုဘဝအတွက်အကျိုးရှိရာရှိကြောင်းမြတ်စွာဘုရားရဲ့အဆုံးအမခေါင်းတွေကိုလိုက်နာကျင့်သုံးဖို့လိုအပ်တယ်ပေါ့ ဒီကနေ့လိုင်နာကျင့်သုံးမယ်ဘဝမှာဒီလိုင်နာကျင့်သုံးမှုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ကောင်းကျိုးချမ်းသာတွေမိမိတို့ကိုယ်တိုင်ခံစားကြရမှာဖြစ်တယ်အဲ့ဒီမှာမြတ်စွာဘုရားအဆုံးအမနှစ်ခုခွဲခြားပြီးတော့ဟောပြတာရှိတယ်နံပါတ်1ကလူဘဝရလာပြီဆိုရင်တန်ဝုဒ္ဒကမ္မန္တ ဒီမိရဲ့လှုပ်ဆောင်မှုနဲ့ပတ်သက်လာတဲ့အခါမှာစောင့်စည်းမှုကအရေးကြီးတယ်။ဘုန်းကြီးတို့တွေစောင့်စည်းကြရမယ်။ဘဝမှာဒီမစင်စားမစင်ကျင်မဲနဲ့စောင့်စည်းမှုကင်းမဲ့တဲ့အနေအထားမျိုးမဖြစ်စေနဲ့။စောင့်စည်းရမယ်ဆိုတာဘာတွေကိုစောင့်စည်းရမှာလဲလို့ဆို။ကိုယ်ဖြင့်ပြုလုပ်တဲ့အမှုနှုတ်ဖြင့်ပြောဆိုတဲ့အမှု ကိုယ်နဲ့နှုတ်နဲ့ဒီနှစ်ခုကိုစောင့်ဆောင်စီစီရှိဖို့လိုအပ်တယ်ပေါ့အေးပြောတာလဲပါးစပ်ရှိလို့ပြောတယ်လို့ဆိုပေမဲ့ပြောတင်မှပြောရမယ်စောင့်စည်းမှုရှိရကိုယ်ကာယလှုပ်ရှားနိုင်လို့လှုပ်တယ်ဆိုပေမဲ့လှုပ်တင်မှလုပ်ရမယ်ဆိုတဲ့တတိတရားဆင်ခြင်တုံတရားကိုရှိဖို့လိုအပ်တာဒါကြောင့်မို့မြတ်စွာဘုရားကဘဝတစ်ခုမှာတဲ့ ဒီဘဝကနေပြီးနှိမ့်ချသွားတဲ့ဘဝတစ်ခုမရောက်ဖို့အတွက်အရေးကြီးဆုံးအချက်ကဘာလို့တန်ဝုဒ္ဒကမ္မန္တကိုမှုကိုဆောင်စည်းရမယ်နှုတ်မှုကိုဆောင်စည်းရမယ်ဒီနှစ်ခုဟာအင်္ဓမ္မအရေးကြီးတယ်လို့ဆိုတယ်။သာဝနေရေးပြည့်စုံပြီးလို့ရှိရင်ကိုယ့်ကိုယ်ဆင်ခြင်သုံးသပ်ကိုမှုနဲ့ပတ်သက်ပြီးငါဘာဆောင်စည်းရမှာလဲ
No net better be Pago sounds here, Malay, Sura. Yes, of Yaga, Blue Shimbia also. A two Sam of who? The Yahweh Saga Navy Saudi like the Navadi Lave. Go moon and better be sounds here, Mesura. Mimi ye Pumu Mucha, the Pedda Made Songs Ebu. Yiditandoama, Mimi Lechene, at that day, there Suram Chesiam, Yiditandoa Boma, Jesse Chanjo de Loyane, but what they could sum that dog on Doka Mabea would Dago sounds here and look hot. Daha, if I'm not yeti, that sounds him move. But sounds like in name moves in Babjel. The Bawa de Ari, don't be a musra lare. Mimi got to me at that. Yes, I said, Jenna Gemes or Taloshi, Google, Tamme Bogu, so a ball at that. Tomo, the Bawa de Aji, a pandi mujang. Mimi got, yes, I said, Tapsha Kere Bogu, Pili, Dajang, Pili, Abuama, that dome. Shoka, we are not a tubiome. Dilu, a choose at the people. Did it so what a choose at the barrow? Kona Biore, Sieduka, and Gayevo, Madwapsime. Teresa, Dangwane, Madwam Wime, Jigda, Dangwane, Madwam Wime. Cameo, Banadi Bada, Sura. A china came and moved, jump you people. Tashi Tadawari, Sendangwim, a baby. Low door yesterday, Lohida Bani, twist on no leshy sure, and eat honey. The Rawari, the good, dame solution. Kuboma, yala, me, yalaga, a gong ya woo, Tajamu, Taneba devi, sound ziba. Low ya neba devi, mepsheba, sine. Sound ziame, chin lady, but was a lady got sa. Yidi Tadua Guma. Jenna came at it, Satan, Tapshatam, you, Malopu, Durogon, Saint Mwebi, Alawoma, Jenna Tar, Jenna de Atar. Eri Jenna de Atarjeha. Yimia de Bogore, Nalonda Pselu. A Jenna Tarjean, Yalame, Jo Jesuria, Paro. Jenna Jingo Kayade, Lubono, Nabono. A jenna de a seed boguri, pure sanya. Lubo nabo mo yao seed. Pite boama let that seed. At that sura, senagino. Lune nanesura, the danyan taqua. Lubima a ningase, nebongase, dowrina nabima. Yes, a do marry nabima. De yepe seed. Lubima and Nitaya, Dowling and Nebima, Deyevesi. Edo Luria, Deyamaniavu, and Nitia Mania de Luria. Biomesin, Dowling and Nebbi, Deyetomani Layamu, so they take in New York. Mayomisilinet. Poyidum, yesi, Oma, see that Dresan Lady Chi. Luke that done at Chi Chilai. The Dresan lady here, a cool way, maybe, majagin, the doja, come yes, yama, John lady, queer lady. They are sending a drink, gone the door. The danny have loco. Ludiet the danny is a jilly, Dresan yet the dan, two town. Tama avian ludi medide. The pogon, pomwagon lady at the damage. They cannot leave it. Eralube, Lunin Nane, Shin Lide, Kamaleve, Kaneki, Luteta, Luteta, Surado, Dedeca, Dede, Jaraka, Ja. Ludi is the Yaisuri who jump you with the Dan Dureka Dure. Come yet is the idea, Mwemureka, the Dan Shireka Shi. Dodo Boma Abje, Tigani Yadane, Biome Soloshi. Ludi and Ningazema, Saduma, Red Naboma, Deyevesi, Dire. Luri and Nidia, Dowling and Nabjima, Deyepe, she did it. Luri and Ninaya, Yama Nabjima, Deyepe, she did it.
Nateka, Shijanai Shi. Eraha, Alagashi, Alalus, or Mobu, Turo Locate, Kudukamu, Konabiore, Panadi Bada, Shangere, Kulene, Padu, Pedrawago, Matakebu, Kulema, Beroma, Twibson, Tumyaya, Twiri, Kulema, Labi, Mabeu. Yes, a Janu de Sidi Matavu, Genadia Tale, or Sanziga. Eri Sanzija, Joe, Alonchima, Po, Drusula. Honoraku Sanzia, my baro. To me, a busy old Savo. Leura, Yayura, Koyura, Luyura, Dayurasa. To me, I'm a beer, to me, I'm a busy go. Be a chance I got sapido. May you long attention, Sinjere, Satan, at Ta. To me, I'm a busy so in long a shown. But be a busy go, but don't come on, may you. Mimi Boa, Sensen, Jeje, Kukura, and Josalu. Tamiya Lada, the other Fian Yade, Kukura, and Shawire. Lola, we are in a Josa, Atolano, Yalade. Treat ne, doin ne, Yimbi, or Yalade, Pissimu, Uda. Tamutare, or to me, I'm busy. Yujima, Shangjene, Sure, Kudutia. Sound Zimu to cook low light. Eri Sound Zimua, Ludiero, Tama Avian, Tenya Lime. Masson Zi, to me, I'm busy, go ya like the Lutiluting out in it. Eh, Masson Zi like the Dredger, Pipola, Joseph, the Barido. Lumadijin, Nevezi, Colode, Kanjama, Haro, Maneu. Chilia, Wama, Pisiozari, Piaude, Piette, Milone de Bare, Jimmy Ore de Bare, Susan Hare Pisidi, Kudana Mamma Mew. Now, so my go, Kausia, Machila on, a lulio Pisiozari, your barbido, Mueduada de Dilupsita. Erosia do Carigo, Piposita. Dajamulu, to me, Pisigo. But they are you, Jemma, Shang Jemmu, Sanzi Muha. A yeji de Sanzi Mu to Kubje de. Edelu Sanzi Vi, so in Kubisi, Koma Bay, Maduma, Yunaibu. Jimmyora tele Mabau, Milone tele Mabau, a thing kind of tele Mabau. Kubisi, a goodanum, Miela. To me, I'm busy, go up my Piazzi, Dredja. Kubje, see you, Piazzi, me, Boko, Machibu, Paisai Muri, a Miabia Lari. Edelu, Joe Chesuri, Yayo, Yamaga. Sounds he like the pin. Luwa yai, ne chana jewara lupide. Nabua yaude kale, nasise in it, goji, namupide. Hora, sounds he moved. Yes, of yaga, diwa male, gonyo chana ya, namua male, gonyo chana ya, si, nine, nisenitio, diluhor. Banguda, kamanda, sounds he moved, she, amelo, dilusor. Now the good sounds he move up, Palelessu. Loga Tongdan Sela, ya. Tamian let up be. Bibari the Bodu Tare, Bogu Madaba. Gama Gaysama, Mama Yun, Malopu, Shangjine, Sound Zide. Ludeka, Lujin Wone, and ye Nitaine. Oh, Ludeka, Lujin. Dari Nebadevi, Sound Zide. Masson Zi, Babchille. Chilia Wama, Audan Jade, Wabjede, Losing Mamide, Bogobjede. Lau Jabjele, Losing Mamiu, Mjodvi Pjele, Losing Mamiu. Losing Mamio Nemagau, Logama. Ludegaye, Amienka Kayare, Bogu Mjodjede. Now Soma, Di Aguduri, Lote Bogua. Pelung a yemu man, do a kayaro no soro. Masene a bi ted had it, pimbo gayede. Eri masin duinema, a teshe had it. Gayeda mu dopiade. Masene dema, no leo bido. Beneyama, ti and ye jikin and the yamashivede. Masin bimbo tema, nimu bido, kanzaya and gayemu de yaute do. Do your soul. Sounds of CZ Navy solution. Lubawama, Bibi Dada, ye. Amyaya, Jinio Liza, Kayade, Bogum, you, Lujilugan, Bogum, you, Kipchite. Nabia Yalu is in,
ပေါ်နကိုတေဇောကြီးတဲ့ပုဂ္ဂိုလ်မျိုးဖြစ်လာအဲ့လိုဆောင်းစည်းမှုရဲ့အကျိုးတွေကိုမြတ်စွာဘုရားဒီလိုဟောတာနောက်တစ်ခုကနှုတ်ကိုဆောင်းစည်းတယ်ဆိုတာဘယ်တော့မှလိမ်မပြောဘူးမနာဘူးပဲပြောတယ်နှုတ်ကိုဆောင်းစည်းတယ်လိမ်လီပြောဆိုခြင်းဖြင့်သူတော်ဘာရဲ့အပြစ်သူတော်ဘာရဲ့အကျိုးစီးပွားတွေကိုပျက်စီးသွားအောင်မလုပ်ဘူး သူတို့ဘာအကျိုးပြအောင်လိန်လီမှုကအလွန်ကြီးမားတဲ့လိန်လီမှုလို့ခေါ်တယ်အဲ့ဒီလိန်လီမှုမျိုးကရှောင်ပြီးတော့ဆောင်းဆောင်စီစီနှုတ်ကိုထိန်းသိမ်းတန်းသိမ်းမှန်တော်သာပြောပြီးတော့မဟုတ်တာကိုမပြောတဲ့ပုဂ္ဂိုလ်မျိုးဆိုလို့ရှိရင်ဆောင်းစည်းမှုကြောင့်လူပြေနတ်ပြေမှာဖြစ်ရတယ်တင်းတော်တင့်နေအနေထားမျိုးမှာဖြစ်တယ်လူတကာရဲ့ယုံကြည်လေးစားခံရတဲ့ပုဂ္ဂိုလ်ဖြစ်တယ် ဆွဆွဲကြရခြင်းမှာပြစ်တင်ခံရခြင်းမှာမတရားဆွဆွဲခံရခြင်းမှာလွတ်မြောက်ပြီးတော့ဂုံရှိတည်ရှိပုဂ္ဂိုလ်မျိုးဖြစ်တယ်အကယ်၍မဆောင်စည်းဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကအပင်ငယ်မှာဖြစ်တတ်တယ်လူဖြစ်လာတော့လေလူတကာကအယုံကြည်မရှိဆွဆွဲခြင်းဖြင့်ဒုက္ခရောက်ခြင်းကိုကြုံရတဲ့ပုဂ္ဂိုလ်မျိုးဖြစ်တတ်တယ်လို့ဒီလိုဆိုတာဒါကြောင့်မို့ဆောင်စည်းရမယ်သူရမေရယ အေးလောကလူတွေကဒီအရက်ကလေးဘီယာလေးတောင်းမှခင်မိတယ်ထင်ပြီးတော့သွားဆန်းသွားဆန်းတဲ့အခါကျတော့မိမိတို့ရဲ့ဝန်းနေရောက်သွားပြီဆိုလို့ရှိရင်သူ့ရဲ့အကျိုးဆက်ကဘာလဲသူ့ရဲ့အကျိုးဆက်ကရှင်မူလာတယ်။ ကောင်းတဲ့အလုပ်တွေပေါ်မှာမေးလျောလာတယ်မကောင်းတဲ့ဘက်မှာစိတ်တွေကတက်ကြွလာတယ်အဲ့ဒါလူအသိပညာတွေကောင်းမြတ်တဲ့အတွေးခေါ်တယ်ပျောက်ပြီးတော့မကောင်းတဲ့အတွေးတွေဖြစ်ပေါ်လာစေတန်ဖိုးရှိလာတဲ့လူဘဝမှာကောင်းကျိုးချမ်းသာကိုရနိုင်တဲ့အလုပ်တွေမလုပ်နိုင်တော့ဘဲနဲ့မကောင်းတဲ့ဘက်မှာပဲအချိန်ဖြုန်းပြီးတော့နောက်ဆုံးမှာ အယက်သေးစာတောက်စားတဲ့ပုဂ္ဂိုလ်ဟာနော်လူဘဝမှာနေမယ်အေးဒီလူကအတောက်စားရှိတယ်ဆိုပြီးသူ့ကိုရှောင်ရတယ်ဒီလူကမွေးရေးစေဝါသုံးတဲ့လူအယက်သေးစာတောက်စားတဲ့လူဆိုပြီးတော့နေရာတကမှာသူ့ဖယ်ထားလာကြနောက်ဆုံးမှာအယက်သေးစာတောက်စားလို့ယောဂဝေဒနာတွေရပြီးနောက်ဆုံးသေဆုံးသွားရတဲ့ အခြေအနေမျိုးတွေထီအောင်ရောက်သွားနိုင်တယ်။ဒါကြောင့်မို့ဒီရက်သေးစာတောက်စားခြင်းကိုလည်းပဲရှောင်ရှားကြရမယ်လို့ဟောတာမြတ်စွာဘုရားကနေစဉ်လူနေမှုဘဝမှာသူများသက်သက်ခြင်းမှရှောင်ရမယ်သူများဥစ္စာခိုးယူခြင်းမှရှောင်ရမယ်ကာမကိစ္စမာယဉ်စွာဆောင်ရွက်ခြင်းမှပြုမှုခြင်းမှရှောင်ရမယ်လိင်လီလီစားပြီးသူတော်ဘာအကျိုးပြည့်အောင်ပြုလုပ်ခြင်းမှရှောင်ခြင်းပြီး ဝိသေစာတောက်စားခြင်းမှလည်းရှောင်မယ်အဲ့ဒီတန်ဝုဒ္ဒကမ္မန္တကိုယ့်ကိုယ်ကိုထိန်းသိမ်းသိမ်းသိမ်းဆောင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 ်းနေပြီဘုရားဘာသာဝင်တွေရဲ့လူနေမှုဘဝမှာဖရာရဲ့အဆုံးမရပြီးတော့ဒီတိုင်းနေသွားပြီဆိုလို့ရှိရင်ဒီဘဝမှာလည်းချီးမွမ်းမွယ်ဖြစ်တယ်ဒီဘဝရဲ့အချမ်းမဲ့မှာလည်းဒီတဲ့ကောင်းတဲ့နတ်ပြည်တို့တက်တန်းရှိတဲ့နတ်ဘဝတွေတို့ ဒီလိုရပြီချမ်းသာဒုက္ခတွေတုတ်တက်ပြီးတော့ရမကောင်းတဲ့ပုံကလွတ်သွားဒီငါးပါးကိုရှောင်လိုက်တာနဲ့တပြိုင်နက်အာမခံချက်ရသွားပြီဒီပုဂ္ဂိုလ်ဟာဘယ်တော့မှငရဲကိုဒီရှောင်ကျင်မှုဆိုတဲ့ကုသိုလ်ကြောင့်ငရဲကြတယ်ဆိုတာမရှိဘူးတိရိစ္ဆာန်ဖြစ်တယ်ဆိုတာမရှိဘူးပြိတ္တာဖြစ်တယ်ဆိုတာမရှိဘူးငရဲတိရိစ္ဆာန်ပြိတ္တာကနေလွတ်ပြီးတော့လူဘဝနတ်ဘဝမျိုးမှသာဖြစ်နိုင်တယ်လ
ဒီအချက်တွေဒီအချက်တွေကိုရှောင်ရလာလို့ကိုယ့်ကိုယ်ကိုစဉ်းကျင်သုံးသပ်ပြီးရှောင်ဖို့လိုအပ်တယ်လို့အေးဒါတွေရှောင်ပြီးတော့မိမိရဲ့နေစဉ်ဘဝမှာစိတ်နှလုံးအေးချမ်းစွာချမ်းမြမ်းတာတာနေနိုင်ဖို့အတွက်ဘာလုပ်ရမလဲချမ်းမြမ်းတာတာနေဖို့အတွက်ဘာနဲ့နေရ လူလောကဆိုတာသာဝနီရီနဲ့တောကရီရှိတယ်။ตายีตมีีဆိုတာလို့စိတ်ပူရတဲ့အချက်တွေအများကြီးရှိတယ်။အဲ့ဒီလို့
Say Pubido Niare, Loga Jirema, say in Chantaswa, Pepo Namele Luso. That's of Yaya Kongo, Ion Bubido Name. That's of Yaya Kone Jesuri, Piasura, no. Mahota Beroma Malofu, Sequea Madamagamu Malofu Sure, Arahan Sure, Konori. The Adamago, Mangangura indeed, Sure, Tamadamura, Konori. Adinya ne, Jin Sarana, Waisa Saranane, Jesone, Sure, Konori. Paya Konorigo. The Kujin, the Kujin, Senior Senzabio. Name a solution, Sipulam Muria. တဲ့င်္ဂအပြင်အင်းငိမ့်သွားကြမှာဖြစ်တယ်။ယသောဗျာကိုအာယုံပြုနေမယ်တရားကိုအာယုံပြုနေမယ်။တန်ခါကုံကိုအာယုံပြုနေမယ်။ဖရာတရားတန်ခါလည်းပါစိတ်ကိုနှိမ့်မြုပ်ပြီးနေမယ်ဆိုလို့ရှိရင်ခေါနာကစောင့်စည်းမှုအပြင်စိတ်အေးနှလုံးအေးချမ်းစွာစိတ်အေးလက်အေးအခုလိုဘဝမှာနေမယ်ဆိုလို့ရှိရင်ဒီဘဝမှာလည်းချမ်းချမ်းသာသာဖြစ်လို့ ရသော်ဘုရားရဲ့ဂုံကိုအာယုံပြုနေတဲ့အချိန်မှာတရားဂုံကိုအာယုံပြုနေတဲ့အချိန်မှာတန်ခါဂုံကိုအာယုံပြုနေတဲ့အချိန်မှာဘာဖြစ်လဲလောဘနဲ့မဖြစ်ဘူးဒေါသနဲ့မဖြစ်ဘူးမောဟနဲ့မဖြစ်ဘူးဖရာဂုံတရားဂုံတန်ခါဂုံထဲမှာစိတ်တွေဟာတည်ငြိမ်ပြီးတော့နေသွားခုကပြောတာလို့ဖရာဂုံပရိစိတ်နေမယ်တရားဂုံတန်ခါဂုံပရိစိတ်နေမယ် ဖရာတရားတန်ခါကိုအာယုံပြုနေခြင်းအဖြစ်စိတ်နှလုံးအေးချမ်းမှုရရှိနိုင်တယ်လို့ဒီလိုဆိုတယ်။အကယ်၍ဖရာကုံတရားကုံတန်ခါကုံကိုအာယုံမပြုဘူးဆိုရင်နောက်ထပ်ဘာလိုအပ်ချက်ရှိတော့တခြားနိဗ္ဗာန်ရှိသေးတော့ဆိုလို့ရှိရင်တခြားမစဉ်းစားနဲ့မနဲ့မိုးလင်းတဲ့အခါမှာငါဘာတိလာလေးစောက်တည်ရရောက်တဲ့အခါကျတော့ပြန်စဉ်းစား ဒီနေ့ငါတသီတတ္တဝဘယ်တတ္တဝများတတ်မိသလဲမတတ်မိဘူးငါဘာတိလာပြည့်စုံနေဆိုကုတိလာလေးကိုတမိုးထားပြီးငါဟာဒီကနေ့ယန္တာပုဂ္ဂိုလ်ဤနေနီးကားနဲ့ငါအောင်းအောင်းမြင်မြင်နေရပြီဒီကနေ့ဘယ်တတ္တဝကိုမှငါမတတ်ဘူးအင်မတန်ကောင်းရတဲ့အချက်တစ်ခုကို ပြီးပြီးဝါဝါကြီးချင်းလိုက်ရပြီလို့စိတ်ထဲမှာဝမ်းသာအောင်နှလုံးသွင်းအဲ့ဒါလို့ဝမ်းသာနေမယ်ဆိုလို့ရှိရင်ကြည်နူးတဲ့စိတ်တွေဖြစ်လာမှာထို့တူပဲအဋိဏဒါနသူများပစ္စည်းကိုငါမတရားမယူသူတော်သားတမယားကိုပြမားတာမရှိဘူးဘသူ့ကိုမှအကျိုးပျက်စီးအောင်လိန်လီပြောကြတာမရှိဘူးအယက်သေးစားတောက်စားမှုမရှိဘူးငါဒီကနေ့ချင်းလိုက်ရတဲ့အချင်း တကယ်ကိုမြတ်နိုးဘွယ်ကောင်းပြီအရိယသူတော်စင်နေအချင်းကိုငါချင်းရပြီလို့ကိုတိလာလေးပဲကိုတွေးနေလိုက်အဲ့ဒီတွေးနေခြင်းအပြင်စိတ်ကြည်နူးမှုတစ်ခုရလာအဲ့ဒီရလာတဲ့ကြည်နူးမှုအလွန်တန်မိုးရှိတဲ့ကြည်နူးမှုစိတ်အေးချမ်းမှုဟုတ်စိတ်နှလုံးအေးချမ်းပြီးပူလောင်တဲ့ဘဝတခဏလေးမှာတာရေသမီးရေစီးပွားရေဆိုတာလေးကိုခဏ မေ့ထားလိုက်ပြီဖရာကုံကိုအာယုံပြုလိုက်မယ်တရားကုံကိုအာယုံပြုလိုက်မယ်တန်ခါကုံကိုအာယုံပြုလိုက်မယ်ငါဘတိလကိုစောက်ထိန်တာလေးကိုမကျိုးမပေါက်မပြောက်မကြားတာလေးကိုအာယုံပြုပြီးတော့စိတ်ထဲမှာကြည်နူးလိုက်မယ်ဆိုဒါဟာဒိဋ္ဌဓမ္မဒုက္ခဝိဟာရလက်ရှိဘဝမှာချမ်းချမ်းသာသာနေထိုင်ခြင်းလို့ဒီလိုဆိုလို့ဆောင်စည်းမှုငါးရက်နဲ့ပြည့်စုံပြီးတော့ မြတ်မောဘုရားမှာစိတ်အေးလက်အေးချမ်းချမ်းသာသာနေထိုင်မှုဟောဒီ၄မျိုးဘုရားကုံကိုအာယုံပြုတယ်တရားကုံကိုအာယုံပြုတယ်တန်ခါကုံကိုအာယုံပြုတယ်ကုသီလကိုဆင်ញင်ပြီးတော့သီလရဲ့တန်ဖိုးကိုစိတ်ထဲမှာမျက်မျက်နှုံးနှုံးထားတယ်နေစဉ်ဘုရားမှာနေစဉ်လောက်ကင်ကြည့်မြတ်စွာဘုရားရဲ့အဆုံးအမဆိုတာလက်တွေ့ကျင့်သုံးမှုလိုအပ်တယ် အခုလိုတရားပွဲတွေလုပ်ပြီးတရားနာတယ်ဆိုတာဘာလို့ရမယ်ဆိုတာသိဖို့တရားနာတာဖြစ်တယ်အခုမြတ်စွာဘုရားဟောတဲ့ဒီတုတ်တန်အရမြတ်စွာဘုရားကစောင့်စည်းမှု၅မျိုးနဲ့ပြည့်စုံရမယ်တဲ့နံပါတ်၁ဒုက္ခဝိဟာရချမ်းချမ်းသာသာနေထိုင်မှု၄မျိုးနဲ့ပြည့်စုံရမယ်ဖ
พระองค์ก็อาบิวบีฉันนาสวานนี่มั้ยเตียกองค์ก็อาบิวบีนี่มั้ยเตียนางกองค์อาบิวบีนี่มั้ยงาบาดีล่ะโหสิญญ์ต้องตัดพี่แล้ววันตาปิติเพียงนี่มั้ยสุดะที่ทุกข์วิหารเลี้ยงเนี่ยปิสุมีสุดะปกุหากุกุกุอเปงเงยลุบปิสุดะสมชัชฉะฉะနိုင်เลยลูกญาติสาวญาติโตดันตุญญากูเมเสียมะโลวุที่ฉะเดโกมาลုံลောက်เดสวย งาเตยินเบร่อมมาเงยไม่จ๋าวงาเตยินเบร่อมมาตริษ္ษาไม่ผิดงาเตยินเบร่อมมาปฏิฏฐะบัวไม่อยากพูสรเยเยจีเปล่าနိုင်เลยลูกญัสสาวญาติโตตัมมาดิลูกฮ้อท่าราผิดเอ๊ะだจองเตียฉิกินตรอเซนปริฏฐะปองลูกพุทธวาทารุเยลุณีมุบวะมายะคุลุสอนซิมุงายะเนี่ยปิสุมุฉันตะสวาเนียมุ 4 เอริโลณีมาตาเลยบวชหาปิสุณเนี่ยบวชผิดดีบวชเนี่ยอสงนอกบวชสรแล้วก้าวญาติได้บวชโจติ่นพี่แล้วติ่นနိုင်เลยเอโถแก่ตุติ่นพี่ก้าวญาติได้บวชยောက်ရှိဖို့ရအတွက်မြတ်စွာဘုရားအဆုံးအမတိုင်တို့တွေလိုက်နာကျင့်သုံးကြရမှာဖြစ်တယ်လို့ကိုစီကိုစီခံယူချက်ထားပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်လိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း มิตรปุญญะอังตัตตวะมะสวาเปยังกวาฉันตาจะวาสิตัตตวะมะสวาเปยังกวาฉันตาจะมิตรายิจังตองกาภังเหญญัญจะวาสิ มิตรายิจังตองกาภังเหญญัญจะวาสิตัสสิจัมมาสิจัมมาสิฉันนาสิฉันนาโลยะสันดะปิวาสิโลยะสันดะปิวาสิตัสสิจัมมาสิฉันนาโลยะสันดะปิวาสิ ဖုန်လန္တသုခပင်ကစားမေတ္တာပုံနေသူတင်ကမှာမနောတရတိတဝိတံဘဝယံသူကဏကမေတ္တာပုံနေသူတင်ကမှာစုပေါင်းဖို့အမေတ္တာတဟုရောင်မြူပဝင်းဝေလာမင်းနေရောင်ရှင်ရှယုံပေါင်းဆောင်ရခြင်းကြောင့်တဝိတံကျွမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ မနောတရတိမြမြဖြူစင်အေကြည်လင်းသည့်ရေစင်ပြည့်တင်းစင်နှလုံးတည်းဟူသောရေအိုင်ကြီးအတွင်း၌သုခပင်ကစားစင်ထောင်ရအမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာဂျာဘန်တို့သည်ဖုံးလန်းတဝန္တာရှင်မြူမုံလူလျက်ကြည်နူးဘွယ်ကြုံဖူးပွင့်ညကုန်သည့်ဖြစ်၍သူကဏကလေးအောင်လေးတဲ့ရောရှက်တင်းပြန့်ပိတိတိဟူသောယနန်တို့သည် ပဝါယံတုကောင်းစွာမဲ့သွေးကြိုင်လံရည်နေကြပါစေကုန်သတည်း အာဓု အာ